मिला बा सेमा मारे जा रहे हैं नहीं बीरो बीटीबी बिजनेस रेंट है ना गो इंटरव्यू पे लो जेसू डे मारे ना सेमा ओके वाशे चमा ले बीटीबी गो जेसू म्याई चे मारे ओके सेमा अरे कोविड 19 पे बुआनी रे काला मा बोनो नहीं ये बारी जो इन्हें लो शारा चमा बोनो सेमा नो आरी अधिक आखे खेरी पे मले सेमा ठीक है क्या क्या यार अच्छा मारो हुआ पोनो लूसू लूए मतलब यार अपनी तो लूरू ने ठीक वे कोई मिला ना पोनो अरे यार ठीक है क्या क्या पे बारे से पीलो से ले ना दूधी आ क्या क्या यार अपनी तो लूरू वाले डामी तासू राई माँ ओ वें वे ने ले काला पे ते पोनो पे ते कहा जा रहा जो कोई अमी तासू सावन नहीं युग बुआ रो चनो लेके लुप्त में सोई ना लामे नवंबर लामा चनो शिमा बनो अहुआ पापा मां सोई ना नवंबर लाशे दावे में सोंप्या पाइंगों शिरा रो पीरांसु युग बुआ कम्पनी सोंप्या मां बनो ओके सोंप्या तो को कोटे तो भी सोंप्या में सोई ले अहुआ बनो तला नला लाउ तो नाउ सो लो यारा पोशे ये भी तो शिजांग पारी ने มามาเลยสิดีปาร์ตี้ไรตัวสิงคโปร์มาสิแล้วปีนี้สิสองปาร์ตี้นี่เนี่ยเปลี่ยนจะมารัวในทางสกอออกตัววันนั้นสักตัวมาจะมารัวปาร์ตี้มาปงเดินจ้ามาเลยคู่โซโลชันชาวลาดาตาตาปอนะเออหลุมมาจะมารัวตาปาร์ตี้ที่ทางเย็นบอกสิปาร์ตี้ที่ทางเย็นตัวจะมารัวปาร์ตี้พ่อสีบงสีเมียนในยี่เกเรปาร์ตี้เอ็มวาราเรจะมารัวชามาเข้าใจเลยแล้วปาร์ตี้บลูปงสันเนี่ยทั้งมาเลยปอนะโปรแกรมเมจิปงสันเนี่ยทั้งเมื่อสุบีจะมารัวส่งพิเศษเลยปอนะ พี่โลเชนปาร์ตี้มาปงเต็งเจนี่เราเข้าใจเลยปะเนาะถ้าปาร์ตี้ที่ทางเจมาเช่โอเคมาเช่มาแล้วจะมารูปปาร์ตี้ที่ทางพี่จะนั่งมาจะมารูปปาร์ตี้ที่เศร้าเช่นปะเนาะปาร์ตี้ที่เศร้าเช่นเราจะมารูปเปียโลเชนมิวเนยงนี่พูดมีรอปาร์ตี้โอจะมารูปปีดูลูรุเนี่ยไม่เสร็จพี่โลเชนจะมารูปมิวเนยงนี่พูดในวันเลยเช่ยังโควิด-19กาล่ามาแต่งงานรอจะมารูปมิวเนยงนี่พูดเนี่ยเช่นมาจะมารูปมิวเนยงพูดในไซบอกเต็งเนี่ยไซบอกพี่โลเชนจะมารูปลู
Jamaro party, Lejamaro, say Tanja Mason Nine, Pilo She, Pidu Luru, ye, Atani, Lejamaru Natan Luyare, Pidu Luru, Mashide, Didi Megoni, Lejamaru Piguin Yarepono, or Dali, Jamaru Loka Jamareche. Dabi Maku Covid 19 Chite Kajaro, Nayauta Pobi Masuya, Luzulu, Wemaloyau, Pilo She, Kitoarari, Leke Kelare, Nakiri Matoajaro, Pono, Sore Kajaro, Jamaro Kuche Maro. Party Tisavi Lu Pioloshi, Jamaruati, a phone of our own never set to a Biloshi, a messengeru baru bono, Dilo set to a Biloshi, Jamaru Balu with Leswe, the Mune Yoni to a signbook dinner by Jamaru Lonai Marche. Okay. Lonai net to a chamolo. Jamaru let the Chan Nilan Nebono, the Ludu to go Mianachin like Twisona, Pimo, the Chan Nilan, Bidu Luruna Jamaru. Or Mesa Po, Bidu Luruna, Titre, Jamaru, Josare, Chema, Jamaru, or the Setway in Nibina, don't be dolly. The Jamaru are of Dilo Media, Lo B, TV, Lo Media, Mu, Bilo Chen, Jamaru, Waposhe, Jamaru, party, yeah, go by Facebook page, Gandhi, Biroma, Jamaru, Bidu Luruna, Titre, Dana, on Josani, I said. Okay, that let alone party to a Tikalama, Lo Shamu, or no, Shema. Mamma, Jamaro, the COVID 19 name, Yama, Siwaye, so we are my Jamaro. The program to coach Jamaro launch load upon a launch load below Shin Council, Mumu Najamaru Yama Chiparish, COVID 19 and Muara Chenye, COVID 19 and Lea Saipuik and now COVID 19 and Jamaye, Pinyaye, or Satapi, below Shin Hotel Neck, Hidwab or no Satapi, and Tamuri Jamaro Council, Mumu Najaku, below Shin Tabaku, the chain the moon, the chain Jamaro Togram, Chiparish. Jamaru, Pidu Luruna, David, she a tea to move on. Pidu Luru, Jamaru, and Muara, you or Sanji Guayare, Napilo, Jamaru, the party, Mapawine, a pokuri bono, and the Dre Jong, she a pokuri, a swinwich at you, Natan Luyare, Kajaro, a party, Luletti Lare, Mu Letti Lare bono, or a damn you lady, Jamaru, and the Varishin. Okay. Pidu is on party Nenea, the Telon Kami, PPP, so be. လူမှုစီးပွားဖွံ့ဖြိုးမှုအတွက်ဆ्यामာတို့တိုက်စစ်ဖွင့်ပြီးလှုပ်ဆောင်မယ်လို့ပြောတယ်။ဒါကနိုင်ငံရေးအမျက်ထုတ်မှုတစ်ခုဖြစ်မလားဒီကိုဗစ်ကြောင့်လေဆ्यामာ။ဒါကိုဆ्यामာပြောခြင်းလေ။ဟုတ်ပါ။ဟုတ်ပါရှင့်နိုင်ငံရေးအမျက်ထုတ်တာမဟုတ်ပါဘူးရှင့်။
ကျမတို့ကနိုင်ငံရေးပါတီဖြစ်တဲ့အချိန်မှာနိုင်ငံရေးပါတီဆိုတာဒါပြည်သူလူထုကကျမတို့သိဖို့လိုတယ်နှမတစ်ပေါ့နော်ပါတီရောပဲသိတာမဟုတ်ဘဲနဲ့ပါတီရဲ့မူဝါဒတွေကိုလည်းသိရမယ်ပြီးလို့ရှိရင်ပါတီမှာရှိတဲ့နောက်ဦးဆောင်တဲ့ပုံကိုယ်တွေလည်းသိရမယ်ဆိုတော့ဒါပြည်သူလူထုကိုတစ်ချိန်မှာပေါ့နော်တစ်ချိန်မှာရွေးကောက်ပွဲဖြစ်လာလို့ရှိရင်ပြည်သူလူထုကိုဆုံးဖြတ်နိုင်ခွင့်ရှိ
covid 19 ကြောင့်ကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာပေါ့နော်လူမှုစီးပွားရေးထိခိုက်ပျက်စီးဆုံးရှုံးမှုတွေအားဒုနေသေးပါဒါပေမဲ့လက်တလုံးမှာလည်းဒီအရေးကဘယ်လောက်မှမှကျွန်တော်တို့ဟိုပြေလည်နိုင်မလဲဆိုတာ covid ကြောင့်ဟိုမခံမနိုင်သေးဘူးခင်ဗျာဆိုတော့ဆရာမအနေနဲ့လက်ရှိခံစားနေရတဲ့မြန်မာလူတို့ရဲ့စီးပွားရေးတက်ရောက်မှုအပေါ်မှာအဲလူမှုရေးနဲ့စီးပွားရေးအပေါ်မှာမူဝါဒရကျွန်တော်တို့ဘယ်လိုချိန်ခွင်ရှာညှိဖို့ကောင်းမလဲပေါ့နော်ဆရာမဒါကိုသုံးသပ်ပေးပါဟုတ်ကဲ့ပါရှင်ကျွန်တော်တို့ကဒါ covid 19ဆိုတာကဒါကမ္ဘာကပ်ရောဂါကြီးဖြစ်ပါတယ်ရှင်အဲပြီးလို့ရှင်သူက90မြန်တယ်အဲပြီးလို့ရှင်သူကလေဒုတွေကလည်းကူးတယ်ပေါ့နော်ပြီးလို့ရှင် virus ကဟို virus ကဒီအရာဝတ္ထုပစ္စည်းတော့ဥမာစပွဲဘောတို့ဘာတို့မှာပေါ့စသဖြင့်ပေါ့လေအဲဒီမာရီလဲဟိုနိုင်တော်တော်ကြာကြာအသက်ရှင်နေဆိုတဲ့အခါကျတော့ဟိုကူးစက်မှုလဲမြန်တယ်များလဲများတယ်ပေါ့နော်အဲဆိုလို့ရှိရင်ပြီးလို့ရှိရင်ဒီ virus ကိုကူးသားမဲ့ဆေးလဲမပေါ်သေးဘူးမပေါ်သေးတဲ့အခါကျတော့ဒီ covid 19ဆိုတဲ့ဒီကမ္ဘာကပ်ရောဂါဘယ်လောက်ကြာကြာလူတွေကြားထဲမှာဖြစ်နေမလဲမသိဘူးပေါ့နော်အဲ့ဒါတစ်ချက်နောက်တစ်ချက်ကဘာလဲဆိုလို့ရှိရင်နော် covid 19ဖြစ်တိုင်းလဲ covid 19ကိုကူးစက်ခံရပေမဲ့လဲရောဂါလက္ခဏာမပြတဲ့ဟိုသူတွေလည်းရှိတယ်ပေါ့နော် silent carrier ခေါ်တာပေါ့ရှင်အဲဒါမျိုးလူတွေလည်းရှိတော့ဒီပုံမှန်ကျန်းမာတဲ့လူတွေလိုပဲဟိုသွားလာလှုပ်ရှားနေနိုင်တာဒါလည်းဖြစ်နိုင်ပါတယ်ရှင်အဲ့လိုဖြစ်နေတဲ့အချိန်ကျတော့ကျမတို့ကတော့ဒီကာကွယ်ရေးကိုအဓိကလုပ်ရမှာပေါ့နော်အဓိကတော့ဒီလုပ်ငန်းတွေပိတ်ထားရတယ်ဆက်ယုံတွေပိတ်ထားရတယ်လူတွေပြင်မထွက်ကြရအောင်ဆိုင်တွေပိတ်ထားရတယ်ဆိုတော့အာပြည်သူလူထုတရလုံးအနေနဲ့ဘာလို့နေရလဲဆိုလို့ရှိရင်ဒီကျန်းမာရေးအရာဒီကူးစက်မှုကိုကာကွယ်ဖို့လို့အတွက်ကိုအိမ်မှာပဲနေပြီးအလုံးမလုံးရတဲ့အချိန်ကျတော့မိသားစုတိုင်းရဲ့ဝင်ငွေနည်းတဲ့ကာလဖြစ်တယ်ပေါ့နော်။နောက်စီးပွားရေးလုပ်ငန်းတွေလည်းဝင်ငွေနည်းတဲ့ကာလဖြစ်တယ်။အဲ့ဒါတစ်ပိုင်းပေါ့ရှင်။နောက်တစ်ပိုင်းကဘာလဲဆိုလို့ရှိရင်နောက်တစ်ပိုင်းကဟိုဒီနိုင်ငံတကာမှာအသွားလှုပ်လှုပ်နေကြတဲ့ကျွန်တော်တို့မြန်မာလူမျိုးတွေလည်းဟိုပြန်လာကြတယ်ပေါ့နော်။ထိုင်းတို့မလေးရှားတို့မှာအလုံးလှုပ်တဲ့ပြန်လာကြတယ်အချိန်မှာဒါအလုံးလက်မဲ့ဖြစ်တယ်ပေါ့နော်အလုံးလက်မဲ့နှုံးတွေများတယ်ပေါ့နောက်တစ်ခုကကြတော့ကျမတို့ဒီဟာပေါ့ရှင်ဒီခီးမသွားကြအောင်ပေါ့နော်တကဘာလုံးကခီးမသွားကြတော့ဒီခီးသွားလာကဏ္ဍခီးသွားလာရေးကဏ္ဍပေါ့နော် Hotel and Tourism ကဏ္ဍကိုထိခိုက်ပါလေရှင်ဟုတ်ကဲ့နောက်တစ်ခုကကြတော့ကျမတို့ဒီ Land Base တွေတို့လို့တနည်းလုံးမှာတနည်းစားတဲ့ဒီလိုဟိုထိခိုက်လွယ်တဲ့လူတန်းစားတွေပေါ့နော်သူတို့လည်းတော်တော်လေးထိခိုက်ကြတယ်အဲပြီးလို့ရှိရင်ကျမတို့အထွေချုပ်လိုမျိုးလူစုလူဝေးနဲ့အလုပ်လုပ်တဲ့လုပ်ငန်းတွေပေါ့နော်လုပ်သားများတဲ့လုပ်ငန်းတွေဆိုလို့ရှိရင်လုပ်ငန်းတွေဆိုလို့ရှိရင်တော့အရင်တော့ကတော့ဒီတရုတ်ပြည်ကနေပြီးတော့မှကုန်ကျန်းမှားတယ်ဆိုလို့ရှိရင်တရုတ်ပြည်မှာဖြစ်နေတော့ကုန်ကျန်းပြတ်လတ်မှုကိုခံစားရတယ်အဲပြီးလို့ရှိရင်နောက်ပိုင်းကျတော့ Europe နဲ့ US ဘက်မှာဖြစ်တယ်အဖြစ်တဲ့ခါကျတော့ဒီဒါ Europe တို့ US တို့ကျတော့ကျမတို့အထွေချုပ်တွေရဲ့ market ဖြစ်တယ်ပေါ့နော်ဈေးကွက်ဖြစ်တယ်ဒီဈေးကွက်တွေမှာပြဿနာဖြစ်တဲ့ခါကျတော့ကျမတို့ဒီထုတ်လို့မှုကွင်းဆက်ရဲ့အလဲကောင်မှနေပြီးတော့မှကျမတို့လည်းခံရတာပေါ့ရှင်။ညဒီကျမတို့မြန်မာပြည်မှာရှိတဲ့အထည်ချုပ်လုပ်ငန်းတွေလည်းခံရတာပေါ့နော်။ထို့အတူပဲအဲ့လိုခုနလိုအသေးစားအလတ်စားအငယ်စားလုပ်ငန်းတွေလည်းခံရပါတယ်ရှင်။ခံရတဲ့အခါကျတော့အဲ့ဒါကြောင့်မလို့ကျမတို့ကတော့ဒီအစိုးရအနေနဲ့ကျန်းမာရေးအရာဟိုကူးစက်မှုမရှိအောင်အရေးယူပြီးအရေးယူတဲ့အချိန်မှာဒီဘက်ကလည်းစီးပွားရေးလူမှုစီးပွားဖွံ့ဖြိုးတိုးတက်မှုမလိုအပ်ဘဲနဲ့မကြသွားအောင်ပေါ့နော်အဲ့ဒါကိုချိန်ခွင်ရှာညှိဖို့တအားလိုပါတယ်ရှင်အဲ့ဒါကတော့ဒါအစိုးရရဲ့စိန်ခေါ်မှုပေါ့နော်ဒီမူဝါဒအရဟိုကျန်းမာရေးဝယ်သိပ်ဦးစားပေးရင်လူမှုစီးပွားရေးထိခိုက်မယ်လူမှုစီးပွားရေးဦးစားပေးလို့ရှင်လဲကျန်းမာရေးဘက်မှာကူးစက်မှုတွေများနိုင်တယ်ပေါ့နော်အဲ့ဒါဆိုတဲ့အခါကျတော့ဒီတစ်ဖက်နဲ့တစ်ဖက်ချိန်ခွင်ရှာညှိထားပြီးလို့ရှင်ကျန်းမာရေးနဲ့လူမှုစီးပွားမူဝါဒကိုဟိုတကယ်ချိန်ညှိနိုင်ဖို့ကသိပ်အရေးကြီးတဲ့ခါလာဖြစ်ပါတယ်ရှင်အဲ့တော့အကယ်၍များပေါ့နော်ပြည်သူ့ရှေ့ဆောင်ပါတီအနေနဲ့အာဏာရပါတီတခုသာဖြစ်မယ်ဆိုရင်အခုကာလမျိုးပေါ့ကိုဗစ်ကိုကြုံတွေ့ရတဲ့အခါမှာလူမှုရေးနဲ့စီးပွားရေးကျန်းမာရေးပေါ့နော်ဒီအရာတွေကိုမူဝါဒရဒီရှင်းလင်းလျှောက်တာပြလဲဆွဲတာ creative solution ပေါ့နော်ဘာဖြစ်မလဲဟုတ်ဟိုပါရှင်တကယ်တမ်းကျတော့ကျွန်တော်တို့ကလေဒီအစိုးရဌာနဆိုလို့ရှင်လဲအစိုးရဝန်ကြီးဌာနချင်းချင်းပေါင်းစပ်ညှိနှိုင်းတာပေါ့နော်
ပြီးလို့ရှိရင်ပုဂ္ဂလိကကဏ္ဍရှိမယ်ပေါ့ဒီကဏ္ဍတွေကြားမှာကျမတို့ချိန်ညှိဖို့လိုပါတယ်ရှင့်ပူးပေါင်းဆောင်ရွက်ဖို့လိုပါတယ်ရှင့်အဲ့ဒါဘာလဲဆိုလို့ရှိရင်ဥပမာဥပမာကျမအခုတော့ဟိုပေါ့အမျိုးသားစစ်ကော်မတီတွေဖွဲ့တယ်နောက် ဒီဝန်ကြီးဌာနတစ်ခုနဲ့တစ်ခုကြားအစိုးရဌာနတစ်ခုနဲ့တစ်ခုကြားပူးပေါင်းဆောင်ရွက်တဲ့မက်ကနီဇမ်ဖြစ်ပါတယ်ဒါတွေကပြီးလို့ရှိရင်လဲနောက်ထပ်ပေါင်းစပ်ညှိနှိုင်းရမှာတော့ဒီဒေသန္တရအစိုးရတွေတိုင်းဒေသကြီးပြည်နယ်အစိုးရတွေလဲညှိချိန်ညှိဖို့လိုပါတယ်ရှင့်ဟိုပြည်နယ်တစ်ခုနဲ့တစ်ခုတိုင်းဒေသကြီးတစ်ခုနဲ့တစ်ခုဒီအရေးယူဆောင်ရွက်ရတာတွေတူချင်မှတူမယ်ပေါ့နော်ယ
Pare, not a bianca chemawe. The Amyota sent Lumio Comedy and Nebioma, or the B long launch on it. DD who are both instruction mule, not new judge and mule, not Umatavaro, or big at the Champagne Galama solution. Now April Koyagan, Nibidoma, April Nasetti, Pejava, Maho Legamaruada, the Champagne Yeshi, Pej Yeshi, who are born, not Payas, Pejava solution. And I don't mind that baby in Palo Males or Joe Vioma, a Dratama, but no solution, a Sakoyani, Nyajama, or Iwaboji. จอญญาเจ็ดถั่วเตญญญาเจ็ดถั่วเตปอเนาะญญญาเจ็ดถั่วบีนะสายนี่ก็တော့อสัยยุงเนี่ยอภ่นลงไม่อยากอูเสสๆขันยาบีมาอภ่นยามเลยสุดแต่ขาจ้ะတော့ไอ้ล่ะจ้ะတော့บาผิดเลยสุโลษิยจ้ํามาเย่เป้อูซาเป้นี่ပြီးတော့มาဒီจ้ํามาเย่จ้ํามุโลโหဒီแอคชั่นอยู่อ่ะดาริอ่ะဒီซีบွားเย่ပေါ်มาตะยามหมดแท้ตวินเส้นซ้ําหมดเน้แก่เลยสุดแต่หาเลยจ้ํามารู้เมียนยาเลยปอเนาะไอ้หลุเมียนยาเลย အဲ့ဒါကြောင့်မလို့လဲကျမတို့ဒီလိုဘေးကနေကျမတို့အတန်ပြုတ်နေရတာပေါ့ရှင်အဲ့လိုတွေမြင်ရတယ်အဲပြီးလို့ရှိရင်ကျမတို့ကကြိုတင်ပြီးတော့မှပြောထားရမယ်နော်စက်ယုံတွေစစ်ဆေးပါမယ်စက်ယုံတွေမခွင့်ပါနဲ့ဟုတ်အခွင့်စစ်ဆေးပြီးမှပဲအခွင့်ဖွင့်ဖို့ဟုတ်ပါပေါ့ဖွင့်ဖို့လှုပ်ဆောင်ပေးပါမယ်ပေါ့နော်ဖွင့်ခွင့်ပေးပါမယ်ဆိုလို့ရှိရင်အဲ့ဒါဆိုရင်စက်ယုံတွေဘလို့စစ်မှာလ
caution. Now, party was a baby simile. The behind net emma, you know, I'm a low cooler, a loaded lower up your dolly. At the behind net emma, a lower mess solution. Tomorrow, a soya bagal, a sissy, a quite serious she may. Yeah, Pilo Shin, let's say only a mya she that young old Romeo so young old dainty tachi, but not near so say only mya she do. He says, say a point, a say, say, come, a say, only in it a mya la so they have one. Now, damn you, lady, let Jamaru who are Pi Pilo Shin, did you Louis Miare near you, Uza baby, sissy, maybe, no, look that in a mya near Uza baby, sissy, man, damn you, lady, poche. The sissy in Lepro to corner, Pilo Shin, sissy, man, John let you jump your bioma, sissy, be my say, and puya meswale. Jotin Pio Ramu, no, Tamu Lady, Jotin Piovo, Jotin Piovo, Nenelli, or Lo Akera Lady, one or two yarepono. Now to Kuajarodi, a say on Nema, the Gelo, Sila Loma, say on Nema, Yoga, Trivi Solution, a Paloma Les or a Hapono, a Dale Proto Go, Shiama Piparation, Ma say on Teoma, Lutia, the COVID 19 positive Chippi, so in Paloma Les or a Hapono, and Didi. See why you long out, Chica is on Pian, the same be the same Balo to Amles or Rehabono. Where since of Balumless, a Santa Machana proved to call it in it. A Dalini Nanganagamo alone in a lady, Legemaru, Tinganza, Wabo Lila, Bioma, you don't know Yanina, Legemaru, you don't then Abono. Sama don't worry upon Yaka Jaro, Leshi Suya kindly need a Kobekuda, Yisima Kanguemu upon Mabono. See me do need a way, looks on need a sure the ball who tay out. ແກ່ປົ້ງຈັນລາສຽມມາວ່າເຈົ້າມາຊິມີໂລລູເນາະເຊມີໂລລູເນາະເຈົ້າມາບໍ່ຊູລູຈင်ມາເຊມີໂລລູເນາະບໍ່ຊູລູຈင်ຫມູບາພິໂລແລ້ວສໍດີໂຄວິດ 19 လို့မျိုးယောဂါကတကဘာလုံးမှာအခုမှဖြစ်ဘူးတာဆိုတော့လေအကြိုတင်ပြီးတော့ပရိုစီဂျာတွေမရှိဘူးပရိုတိုကောတွေမရှိဘူးဆိုတာလေဒါလည်းတဘာဝကြပါတယ်ရှင့်အဲသို့တော်လေနောက်တစ်ခုလေဖြစ်ပြီးလို့ရှိရင်ဖြစ်နေတော့မှာပဲအဲတေချာဟိုပေါ့နော်ခေါင်းကျင်းရိုက်စဉ်းစားပြီးလို့ရှိရင်ဘယ်လိုကင်တွယ်ဖြေရှင်းမလဲအဲပြီးလို့ရှိရင်တစ်ဖက်မှာလည်းသူ့ဒေသနာအဖွဲ့လိုမျိုးပေါ့နော်နိုင်ငံတကာမှာဘာတ
ဒီအကြံဉာဏ်ပေးတဲ့အဖွဲ့ပေါ့နော်တင့်တန့်လို့မျိုးတစ်ဖွဲ့လဲထားထားမှာဖြစ်ပါတယ်ရှင်အဲ့လိုထားထားပြီးမှဒီဒီနိုင်ငံတကာရဲ့အတွေ့အကြုံတွေကိုရှေ့တလာပေါ့ဆယ်ရက်ပေါ့စသဖြင့်ပေါ့နော်ကြိုပြီးဖြစ်ခဲ့တဲ့အဖြစ်ပြက်တွေကိုသူ့တေသနာပြုထားမယ်ပြီးလို့ရှင်နိုင်ငံတကာကနေဟိုအကြံပြုထားတဲ့စာတမ်းတွေဖတ်ပြီးတော့မှနောက်အစိုးရအကြံဉာဏ်ပေးတဲ့အကြံပေးအဖွဲ့လ
Adaso blue lot in a chicamu nezo pian blue lot in there. Dijama ye case are cargo yame kuta medar or mijila camelo evache. A dodole, a dilo cargo lighter a chema, mataya or siwa yebago, or chicaitara mu mapian bono, or dalidi, so romyamian bono, a cuwe, gongjin, we soon will be a cuwe, a mimian song piama bono, dilo mimian loa mapi parish. โอ้ดาโจตินပြီးတော့မရှိထားဘူးဆိုတာလဲဒါအစိုးရတိုင်းရဲ့ဟိုအပြစ်မဟုတ်ပါဘူးဒါဒါကြီးကโจတင်ရှိထားဖို့ရှိထားစရာအကြောင်းမရှိပါဘူးရှင့်ဆိုတော့အစိုးရအနေနဲ့အကြောတော့လက်ရှိစီးပွားရေးပေါ်မှာဟိုလုပ်ကိုင်နိုင်ခြင်းလုပ်ဆောင်နိုင်ခြင်းအားထည့်နိုင်ခြင်းဆိုရယ်စွမ်းအားဖန်ပကနေပါတယ်ဆိုပြီးတော့ဟိုကျွန်တော်တို့လည်းမြင်တာရှိတယ်တုံးသက်တွေကလည်းထောက်ပြတာရှိတယ်ပေါ့နော်နောက်တစ
ဆိုတာကြီးကလည်းဝုံငနေပေါ်လာတဲ့အချိန်မှာတယောက်မှုတွေစီးပွားရေးအထိကဲမှုတွေကလည်းအများကြီးရှိတော့အစိုးရမလုပ်ကြိုင်နိုင်ဘူးပေါ့နော်ဆိုတော့ဒီပေါ်မှာအစိုးရအနေနဲ့ဘာခက်ခဲတွေရှိနိုင်မလဲဒီကိုဗစ် 19အလွန်စီးပွားရေးကိုပြန်လဲကူစားဖို့အတွက်CEP ပေါ့နော်ဒီ relief plan တစ်ခုကိုထုတ်ပြန်ခဲ့တယ်ခင်ဗျဒါလည်းဆရာမတို့လေ့လာဖတ်ရှုပြီးလို့သိရပါတယ်ဒါပေမဲ့ ဟိုပါပေါ့ရှင်အစိုးရအနေနဲ့တော့မဟာဗျူဟာမြောက်ချင်းကမှာဖြစ်ပါတယ်ရှင်ဟိုနိုင်ငံတကာမှာလည်းဖြစ်နေတဲ့ခါကြတော့လေအခုပထမဦးဆုံးပြောချင်တာကတော့ဒီ ว่าได้เนาะอโซยาဘက်ကကြည့်လို့ရှင်ဘာဖြစ်နေလဲဆိုလို့ရှင်ဖော်မယ်ဆက်တာကိုပဲကူညီနိုင်တာဖြစ်ပြီးတော့မှအင်ဖော်မယ်ဆက်တာဘက်ကိုထိဟိုပါပေါ့အင်ဖော်မယ်ဆက်တာကိုထိတိရောက်ရောက်ကူညီဖို့ဟာတော်တော်လေးဟိုအစိုးရမှာတော်တော်လေးအခက်အခဲရှိတယ်လို့ကျွန်မမြင်ပါတယ်ရှင်သို့တော်လဲအသေးချာခြုံကြည့်လို့ရှင်เนาะကျွန်မတို့မြန်မာပြည်ရဲ့စီးပွားရေးအဆောက်အအုံရဲ့ပုံစံကဘာဖြစ်နေလဲဆိုရင်အ
Umatawa, Lumu Pulo, Lupiolo, Lumu Pulo, Ma Wintare, or saying Wintare, a lot of Maui and Nebiro Ma, Lumu Pulo, Wintare, Lota Uya, Miaipo, Miare, Bono. A Kuzara Lubu Pulo in a Pataloche, the Kanzaque, Domian like Daru, now Kanzaque, a chain neighbor, not Domian like Daru, a Dalini Lope Mele, the Alo Lumu Pulo, Ma saying Wimbioma, Lopio Dore. Wonan Uya, a lot of ma Uya, Nebiloche, Lumupulo, Mowen Tavernet, a lopio daughter, Wonan Uy, Mia Shire, a Piloche Nanganagan, maybe a lopio Vipian Lajare to get a Pirobian Nileshire, Pono. So Roshin, Damuri, or Kuni Vojar, or Toroli, or Kakakeke, Pinny Vanish. A Piloche, Tamarosima, Financial inclusion so abang o tong ni jare luri ne re po na uma tha ba ro 20 ya gai no 25 ya gai no me shi de lu yau ti ya ma myama naingan na yau ti ya ma lu 20 aseng law pe bang o tong ne so lo shin da di bang o tong la aw so lo shin ho di bank account phwet ne luri wo cash transfer tu ro bank account ne pay me so lo shin ban ni ma le ban sin phwet ne luri naingan da ri mya la pi lo shin di ban sin ni ya ni ta sin Now, soya ni nanganu nangan daya, seeing a chelati bono. A bear money and mabo dinner below, now paying gong up below bono, Saturday, and Tavi let tishi me bono. A tishi lotion, soya ni ne,
ဒီပြည်သူလူထုရို informal sector မှာနေနေတဲ့ပြည်သူလူထုရို formal sector ကိုရအောင်ပထမအဆင့်ဆွဲခေါ်တာပေါ့နော်အဒါမျိုးလေးတွေကကျွန်တော်တို့လှုပ်လို့ရပါတယ်ရှင်အဲ့ဒါကြောင့်နောက်တစ်ခုကကျတော့လူမှုဖူလုံရေးနဲ့ပတ်သက်ရင်ပြောလို့အစိုးရဘက်ကပြောရမှာပါလဲဆိုရင်အစိုးရတော့ကူညီခြင်းနဲ့ဒါပေမဲ့လူမှုဖူလုံရေးမှာမှတ်ပုံတင်ထားတဲ့အလုပ်သမားဦးရေကနဲတော့ဒီအလုပ်သမားတွေပဲဒီမှတ်ပုံတင်ထားတဲ့အလုပ်သမားတွေပဲကူညီနိုင်တယ်အဲ့ဒါကြောင့်မလို့ဒီလူမှုဖူ
Sidima. Mapon Tinjama, Suramu Pono. Tam you low line loche, Pidu, Nyai at Kare Pala, Mepono. Pala Biloche, that Lumu Pulo Yes or Jamarum Yama Pima. The Natown Sennis Saton Lagama, Ubri Piatam, you know, Lumu Pulo Ye, Longans in Ipolara, Muigensava, Shiva, the Eshe. Tabi men, a lot of Madua or Pidu Lurua or same ones are a change out of them army move on. And I'm your army and Tare. လုပ်ငန်းတွေကိုအခုအောင်မြင်အောင်လုပ်ပလိုက်လို့ရတယ်ပေါ့နော်အဲဆိုလို့ရှိရင်ကျွန်တော်တို့လူမှုဖူလုံရေးနဲ့ပတ်သက်ပြီးတော့မှအရင်တော့ဟိုဒီလူမှုဖူလုံရေးမအောင်မြင်တာအခုချိန်မှာဒီကိုဗစ် 19 ကိုအခွင့်အရေးယူပြီးတော့မှဟိုလူမှုဖူလုံရေးစနစ်ကြီးရှိသွားအောင်ပေါ့နော်ဒါလူမှုကာကွယ်စောင့်ရှောက်မှုစနစ်ကြီးရှိသွားပြီးတော့မှပြည်သူလူထုကလည်းလူမှုဖူလုံရေးစနစ်ထဲမှာငါတို့ရှိနေတာငါတို့အရေးအကြောင်းဆိုရင်အစိုးရကူညီတာကိုရဲ့ ဆိုရရဲ့အကူအညီတွေရနိုင်တယ်ဆိုတော့အတိအပေါ့နော်အတိနဲ့အတွေ့အကြုံတွေရသွားတယ်ဆိုလို့ရှိရင်ကျွန်မတို့မြို့သားကြီးနဲ့နိုင်ငံကြီးပြည်ထနာဖြစ်ပါတယ်ဆီယမ။အဲ့လိုဖြစ်တဲ့အလျောက်ကျွန်တော်တို့ပြည်တွင်းမှာရှိတဲ့နိုင်ငံကြီးပါတီတွေကပါတီဇွဲမထားဘဲနဲ့ပေါ့နော်လက်ရှိအစိုးရရဲ့စီမံဆောင်ရွက်နေတဲ့လုပ်ငန်းစဉ်တွေကိုပိုပြီးပိုပြီးပိုပြီးတော့အားကောင်းအောင်မြေကဲ့သို့ပူး
ဒီကိုဗစ်19ကိုကျမနိုင်ငံရေးဆိုတာတဲ့အမျိုးသားရေးလို့ပဲကျမပို့တတ်မှတ်ချင်ပါတယ်ရှင်နိုင်ငံရေးလို့ပြောလိုက်လို့ရှင်အမျိုးဝါပြအစိမ့်နေရှုပ်ကုန်နေပေါ့နော်အမျိုးသားရေးလို့ပြောလိုက်လို့ရှင်ကျမတို့မြန်မာတမျိုးသားလုံးနဲ့တက်ဆိုင်တဲ့အရေးဖြစ်တယ်အဲပြီးလို့ရှင်တကယ်ကဘာကဖြစ်တဲ့အတွက်ကိုဒီကဘာမှမိတင်းနေထိုင်ကြတဲ့တကယ်လူလူသားမျိုးနွယ်တစ်ခုလုံးအတွက်ကျမတို့ဟိုစ
ဒီပြည်သူလူထုထဲမှာဒီနွန်ပါတဲ့မိသားစုပေါ့နော်ထိလွယ်တဲ့မိထိခိုက်လွယ်တဲ့မိသားစုတွေကိုဗစ်19မှာအကြတဲ့ဖြစ်မှာဆိုလို့ကျမတို့ဂျပန်တနိုင်ပေါ့နော်စားတောက်ဒါတွေလူဒန်းနာတို့ဒီစန်စီစားတွေပေါ့နော်လူဒန်းနာတို့ဒါတွေကကျမတို့ပူပါပြီးတော့မှာဆောင်ရွက်နေပါတယ်ရှင် โอเคအဆုံးသက်အနေနဲ့ကျတော့โอเควီလာမယ့်နိုဗင်ဘာလမှာကျွန်တော်တို့ထွေထွေရွေးကောက်ပွဲကြီးကျင်းပပြည့်မယ်ဆိုရင်ပြည်သူ့ရှေ့ဆောင်ပါတီတဲ့အနေနဲ့ဘလောက်အတိုင်းအတာပမာဏထိညှော်မှန်းထားလဲခင်ဗျာရှင်းနေကြတဲ့ကာလအနေပြီးတော့အော်ကျမတို့ကတော့လေဒီကျမတို့ကဒီမဲဆန္ဒနဲ့80နဲ့80ဝန်းကျင်လောက်ကျမတို့ဝင်ပြိုင်နိုင်အောင်စူးစမ်းနေပါတယ်ရှင် ကြိုးစားပြီးလို့ရှိရင်ကျမတို့အနေနဲ့ဒါကတော့2020အတွက်ရည်မှန်းချက်ပေါ့နော်မဲဆန္ဒနဲ့80နဲ့80ဝန်းကျင်လောက်ရှင်းပြနိုင်အောင်ကျမတို့လုပ်မယ်ဆိုပြီးအခုချိန်မှာတော့ကျမတို့ကရုံးပေါင်း55ရုံဖွင့်ပြီးပါပြီမြို့နယ်ပေါ့နော်မြို့နယ်ရုံးပေါင်း55ရုံဖွင့်ပြီးပြီမေလ3လို့ရှိရင်ကျမတို့90ရုံလောက်ဖွင့်ပြီးမယ်ပြီးလို့ရှိရင်တော့ကျမတို့ရည်မှန်းထားတဲ့အတိုင်းမဲဆန္ဒနဲ့80လောက်တော့ဝင်နိ
ကျမဖြည့်ဆွတ်ကြာကျင်တာတော့လေဖြည့်ဆွတ်ပြောကြာကျင်တာတော့ကျမတို့ဒီအထွေထွေရွေးကောက်ပွဲပေါ့နော်အထွေထွေရွေးကောက်ပွဲလို့ပြောအချက်၃ချက်ကိုကြည့်တယ်မှာလေနံပါတ်၁ကတော့ကိုဗစ် 19ကိုထည့်သွင်းစဉ်းစားရမယ်။ကိုဗစ် 19ထည့်သွင်းစဉ်းစားခြင်းအပြင်စဉ်းစားခြင်းအပြင်ဘာလို့မလဲဆိုလို့ရှိရင်ကျမတို့ဆိုရှယ်ဒစ်စတန်စင်းနဲ့မဲပေးနိုင်အောင်ပေါ့နော်။ဆိုလို့ရှိရင်ကျမတို့မဲယုံရေးအတွက်တိုးရမယ်။တစကွင်းနှစ်ဆလောက်မဲယုံရေးအတွက်တိုးရမယ်။အဲ့ဒါဆိုတဲ့အခါကျတော့ဒီမဲယုံမှုတွေလည်းပို့လို့လေ။ပြီးလို့ရှိရင်ဒီနိုင်ငံတော်ကဒီရွေးကောက်ပွဲအတွက်ဘတ်ဂျက်ပို
ကျွန်တော်တို့ဟိုဟာပေါ့နော်နိုင်ငံရေးပါတီတွေအဲတိုင်းပေါ့နော်ဒီလိုတီဗီတွေမှာတီဗီချန်နယ်တစ်ခုလွှင့်တီဗီချန်နယ်တစ်ခုထုတ်ပြီးတော့မှနိုင်ငံရေးပါတီတွေဘာတွေပြောကျင်လဲဆိုတဲ့ဟာပေါ့နော်ပြည်သူလူထုစောင့်ကြည့်လို့ရအောင်ပြီးလို့ရှိရင်အဲ့ဒါကိုလည်းခုနကလို့ Facebook ကနေတဆင့်ပေါ့နော်အဲ့ Facebook ကနေတဆင့်အချိန်မီကိုကြိုက်တာကိုကြည့်လို့ရအောင်ဆိုတဲ့ဟာတွေဒီဆိုးရနေတဲ့စီဇန်ပေးတယ်မှာလေရှင်ဒါဟိုဟာပေါ့ရှင် TV channel ဆိုတာတော့on demand ပေါ့เนาะဟိုလာတဲ့အချိန်ကြည့်ရတယ်ကိုကြည့်ချင်တာရှာပြီးကြည့်လို့မရအောင်ပေါ့เนาะအဲ့လိုကိုကြည့်ချင်တာရှာပြီးကြည့်လို့ရအောင် on demand ပေါ့ကြည့်ချင်တဲ့လူကကြည့်ချင်တာကိုကြည့်လို့ရအောင်အတွက်လဲဒီ Facebook page လိုမျိုးတွေလဲထားထားပေးတယ်ဆိုလို့ရှိရင်နောက်အစိုးရအနေနဲ့ဒါလေးတွေကမကထပြုတ်တဲ့မှာလဲ UEC အနေနဲ့လဲဒါတွေကိုဒါတွေအတွက်နောက်အစိုးရလဲဘတ်ဂျက်ပေးရမယ် ရွေးကောက်ပွဲဖြစ်အောင်ဒါမျိုးလုပ်တက်ပါတယ်။နောက်နောက်ဆုံးတစ်ခုကတော့ကျမတို့နိုင်ငံရေးတည်ငြိမ်မှုပေါ့ရှင့်။နိုင်ငံရေးတည်ငြိမ်မှုလဲကျမတို့စဉ်းစားတက်ပါတယ်။စဉ်းစားတဲ့အခါကျတော့ဒီရွေးကောက်ပွဲရတော့ဖြင့်ဟိုရွေးကောက်ပွဲရတော့ဖြင့်ရွှေ့တော့ရွှေ့မယ်သို့တော်လဲနိုင်ငံရေးတည်ငြိမ်မှုကိုမထိခိုက်တဲ့ရွှေ့နည်းမျိုးပေါ့နော်။ဥပမာထားပါတော့ဒီလွတ်တော်ဒီအချိန်တိုင်သက်
ဒီမှာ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 
ဒီလိုမျိုးဖြစ်ဖို့လို့အတွက်ကိုဒီနိုင်ငံရေးရနော်ဒီမိုကရေစီဖြစ်စဉ်ပြောင်းလဲမှုကြီးအဖြစ်ပေါ်ပြောင်းလဲမှုကြီးတည်ငြိမ်အောင်နိုင်ငံရေးရတည်ငြိမ်အောင်ကျမတို့ရွေးကောက်ပွဲရက်ကိုရွှေ့မယ်ဆိုလို့ရှိရင်လည်းနှစ်ထောင်နှစ်ဆက်တည့်ဇန်နဝါရီပထမတစ်ပတ်ပေါ့နော်နောက်အလောက်ထိရွှေ့မယ်ဆိုလို့ရှိရင်တော့ဟိုဒီအဆင့်ပြေပါတယ်လို့ကျမပြောချင်တဲ့နေ့ကုန်ချုပ်ပါတယ
ပါတီရဲ့လုပ်ငန်းတွေလည်းအောင်မြင်ပါစီအများပြည်သူအကျိုးကိုလည်းစာတို့တေဘူးနိုင်ပါစီနိုင်ငံရဲ့အကျိုးကိုလည်းအများကြီးထမ်းဆောင်နိုင်ပါစီလို့ဆုတောင်းမေတ္တာပို့တာရင်းနဲ့ဒီကုန်းချုပ်ပါတယ်ကျွန်တော်တို့ဘက်ကလည်းဟုတ်ကဲ့ပါတယ်နောက်တစ်ခါကြည့်ကြပါမယ်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ရှင်